မင်္ဂလာပါများဒီတစ်ခါကျွန်တော်ညီကိုမောင်နှမတွေဖတ်ပြပေးချင်တာကတော့ပညာဘူမိတက်ကတူတုဒ္ဒဓမ္မ Developer Level 1နော် Level 1မှာပါပါနဲ့စိတ်ဤအငြိအကျေးများကိုဖယ်ရှားခြင်းဆိုရဲတရားတော်ကိုကျွန်တော်ဖတ်ပြပူဇော်ပေးချင်ပါတယ်ခင်ဗျာအဲ့ဒီတော့ဒီတရားတော်ကတော့နော်ဗမကုကျော်ဆရာပြားကြီးဟောတာလည်းရှိပါတယ် YouTube မှာပေါ့နော် YouTube မှာရှိပါတယ်ခင်ဗျာအဲ့ဒီတော့အရာနေလဲနားထောင်လို့ရပါတယ်ခင်ဗျာဒါပေမဲ့ဒီကိဒီကလာပေါ့နော်ကျွန်တော်ညီကိုမောင်နှမတွေလဲတချို့ညီကိုမောင်နှမတွေကြတော့နော်အချိန်ပေးပြီးတခါတည်းဒေါ်လာရင်းမှာလဲကုညေကျန်တာမျိုးရှိတော့နော်အဲ့တော့တခါတည်းအချိန်ပေးပြီးတော့အချိန်လဲပေးတရားလဲနာရင်ကုညီပြီးသားလဲဖြည့်ရင်ပေါ့နော်အဲ့ကြောင့်မို့ဒီတရားတွေကိုကျွန်တော်ဖတ်ပြမယ်ဆိုပြီးတော့နော်ဝါရင်ကာလလဲဖြစ်တော့အဲဟုတ်ပြီအဲ့တော့ဥပုံနေတွေကျွန်တော်တို့တရားတစ်ပုဒ်နော်ဖတ်ပြပူဇော်ရရင်တော့ကောင်းမယ်ပေါ့နော်အဲ့ဒီစီစဉ်လေးကိုတိုင်ပင်ပြီးတော့ကျွန်တော်ဖတ်ပြခြင်းဖြစ်ပါတယ်ခင်ဗျာနော်အဲ့တော့ဖတ်ပြတဲ့အချိန်မှာလိုအပ်ချက်များရှိလို့ရှင်နားလည်ပေးကြပါအောင်လို့ကျွန်တော်ညီကောင်မတွေကိုတောင်းဆိုပြရစီခင်ဗျာเนาะအဲ့တော့ဒီစိတ်ဤအငြိအကျေးများကိုဖယ်ရှားခြင်းဆိုရတရားတော်ကတဲ့သာသနာတော်နှစ်2554ခုနှစ်ကောဇာတက္ကရာ1382ခုနှစ်တဘိုးတဲလာဇန်10ရက်2011ခုနှစ်ဖေဖော်ဝါရီလ13ရက်မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်မဟာအောင်မြေရွှေသာလျောင်းဓမ္မပိမှန်တော်အတွင်းစင်ရင်ကျက်ပပြုလုပ်အပ်သောရတနာလူငယ်ဗုဒ္ဓဒေသနာတော်ပြန်ပွားရေးဖွဲ့ဤလင်းနှစ်ပြည့်ထိမ့်မတ်တရားတော်များကိုပူဇော်ခြင်းအထုဓမ္မတပင်ခန္ဓာ၌ချမ်းမြကြစီမြို့နယ်64လမ်းနာကြီးမြင့်တင်းမြင့်ဆောင်68နှစ်မိခင်ကြီးဒေါ်တောင်းစိန်အားရည်စု၍ဥညိုဝင်းဒေါ်တန်းတင်သာသမီမြင့်မြတ်တစုတို့ဤအမနာဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောစိတ်ဤအငြိအကျေးများကိုဖယ်ရှားခြင်းအကြောင်းတရားဒေသနာတော်ပါတဲ့နော်အဲ့ဒီတော့ဒီတရားဒေသနာတော်မှာဆရာတော်ဘုရားကြီးရဲ့ဒီဘုရားရှင်ကိုပေါ့နော်ဘုရားရှင်ကိုလေးကိုတရားဟောတဲ့ချိန်မှာဆရာတော်ဘုရားကြီးဒီဟောဒီပရမအဆုံးဘုရားရှင်ကိုလေးကိုကျွန်တော်အတန်သွင်းပေးပါပြန်မယ်နော်အဲ့ဒါအလားလဲကျွန်တော်လည်းနာယူရင်နော်ညီကောင်မတို့မကြီးလည်းနားထောင်ရင်ပေါ့နော်နားထောင်ရင်အတူတူနာယူကျွန်တော်အလားလေးထည့်ပေးပါမယ်ခင်ဗျာနော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှေဖုံးတော်သခင်ရှင်တော်မြတ်ဘုရားကြီးမဟာကရုဏာကုံကိုအာယုံပြုကတိကျဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတခန္ဓာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပါဂောတိဟိပိယပမေယံကာလံကရုဏောတိဒုကရာတိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတ္တတ္တယောနာထောဝိနိယများစွာတတ္တဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသည်ဖြင့်နာထမိညာချင်းရှင်တော်မြတ်ဖရာသည်ကပ္ပတော်တိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမိယံရေတတိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဣဒယတတ္တလောကဤအကျိုးစီးပွားအလုံးကအတိဒုက္ခရာနိယောသတဲ့ခြေလက်အင်ကမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုချက်တိထဝေငါသွဲအစုအလုံးခဲ့ရင်တော်မူတော်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၏ခေရလက်ချေမြေလုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မခြင်းတော်ကတော်ဘဝဒါနံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏီကတ္တတ္တဝါများယင်ဝေတာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျော့ဖြင့်ကရောယူကျူရှိခိုးခြင်းသည်အထုဘဝတုစင်စစ်မဲ့တွေဖြစ်ပါစေတည်းအာမင်အာမင်စ
စေဤအညစ်အကြေးများကိုဖယ်ရှားခြင်းတရားတော်ဖတ်ရှုပူဇော်ပါခင်ဗျာဘုရားမြတ်စွာရဲ့အဆုံးအမတေသနာတော်အရနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ကိုကျင့်ကြံအားထုတ်နေတဲ့ပုဂ္ဂိုလ်ဝယ်ဖြစ်ဖြစ်တန်တရားဝိသင်ရဲ့တဲ့မှာကျင်လည်နေရခဲ့ဆင်းရဲဒုက္ခတွေနည်းနိုင်သမျှနည်းအောင်ကျင့်သုံးနေထိုင်တဲ့ပုဂ္ဂိုလ်ဝယ်ဖြစ်ဖြစ်စိတ်ထားဖြူစင်မှုအမတမ်းမှယေကြည်ပါတယ်တဲ
ခြေနေဆိုးတစ်ခုကိုရင်ဆိုင်ရလိမ့်မယ်တဲ့စိတ်တေတံကိတိတေဒုက္ကတိပါဠိကင်္ခာလို့ဟောတော်မူပါတယ်ဒုက္ကတိဆိုတာအပယ်ဆင်းရဲဆိုတဲ့ဘဝဒုက္ကတိနဲ့မကောင်းတဲ့အကျဉ်းမျိုးကိုဖြစ်စေတတ်တဲ့ပฏิပတ္တိဒုက္ကတိတို့ကိုဆိုလိုတာဖြစ်ပါတယ်တဲ့စိတ်ညံ့နှံ့မှုဟာအပယ်ငရဲကိုကြားစေနိုင်ပြီးစိတ်ညံ့နှံ့နေရင်လွဲမားတဲ့အကျဉ်းကိုကျင့်လို့ဒုက္ခကိုသာမျောလင်းရတယ်တဲ့စိတ်တေအတံကိလိတေတုက္ကတိပါတိကင်္ခာတဲ့စိတ်စင်ကြယ်တန်ရှင်းပြီးမညံ့နှံ့မှုဆိုရင်ဘဝတုက္ကတိနဲ့ပฏิပတ္တိတုက္ကတိကြောင့်ချမ်းသာဒုက္ခဖြစ်လာနိုင်တယ်တဲ့ဂျုံကုံပြောရမယ်ဆိုရင်စိတ်ညံ့နှံ့ရင်ဒုက္ခရောက်တယ်စိတ်ရှူစင်ရင်ချမ်းသာဒုက္ခရနိုင်တယ်တဲ့အဲ့ဒီလိုဆိုလိုတာပေါ့နော်မြတ်စွာဘုရားရဲ့တရားတော်ဟာစိတ်ကိုပြုပြင်မှုဟောတဲ့တရားဖြစ်တယ်လောကသားတွေကယုတ်ကိုသာအလေးထားပြင်နေကြတာဖြစ်တယ်။သဘင်လောက်အောင်ပြင်တယ်၊မျက်နာလောက်အောင်ပြင်တယ်၊ဝေဆာတွေလောက်အောင်ပြင်တယ်၊ကိုယ်ပတ်ဝန်းကျင်တွေလောက်အောင်ပြင်တယ်။သို့တော့စိတ်ကိုလောက်အောင်ပြင်မှုသတိရမရကြဘူးတဲ့။စိတ်မှမလာရင်ယုတ်လဲမလာနိုင်ပါဘူးတဲ့။စိတ်ကိုအဓိကထားဟောတဲ့ဒေသနာဖြစ်လို့မြတ်စွာဘုရားရဲ့ဒေသနာကိုအပေါ်ယံလစ်လာတဲ့ပုဂ္ဂိုလ်တချို့ကဗုဒ္ဓရဲ့ဟောပြောချက်ဟာအဲ့ဒီရဲ့လေစဉ်ဖြစ်တယ်လို့ပြောကြတယ်အရိယလေစဉ်ဆိုတာစိတ်ကိုယ်သာအရှိတရားဖြင့်လက်ခံတဲ့ဝါဒကိုခေါ်တာမြတ်စွာဘုရားကစိတ်သာရှိတရားလို့ဟောတာမဟုတ်ဘူးစိတ်ကိုပြင်ဆင်ရမယ်လို့သာဟောတာစိတ်ကိုဖြူစင်အောင်ထားရမယ်လို့ဟောတာစိတ်ဖြူစင်အောင်လုပ်ရမယ်လို့ဟောတာအဲ့ဒီတော့သူတို့ဖွင့်တဲ့အရိယလေစဉ်ဆိုတာနဲ့တခြားစီပါပဲအရိယလေစဉ်ရဲ့ဆက်ညင်ဘက်ကတော့မတ္တိယလေစဉ်လို့ခေါ်တယ်ရုပ်ဝါဒပေါ့ယုတ်ဝါဒဆိုတာယုတ်တာရှိတရားစိတ်ဆိုတာကယုတ်ကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့အရာလို့ဆိုလိုတယ်မြတ်စွာဘုရားရဲ့တရားတော်တွေကိုလေ့လာကြည့်မယ်ကြည့်မယ်ဆိုလို့ရှိရင်ယုတ်တာရှိတရားမဟုတ်ဘူးယုတ်လဲရှိတယ်နာမ်လဲရှိတယ်ယုတ်နဲ့နာမ်တစ်ခုပေါင်းဆက်လိုက်တဲ့အခါမှာစွန့်ရည်တက်တည်ဆိုတာရလာတယ်တဲ့ဝိတုဒ္ဓိမကျမ်းမှာယူပန်နိတ္တိဇံယုတ်ကြည်တက်တဲ့ဘာမှဘာဝမရှိပါဘူးယုတ်ကြည်တက်တဲ့စကားလည်းမပြောနိုင်ဘူးစားလည်းမစားနိုင်ဘူးတွားလည်းမတွားနိုင်ဘူးစွန့်ရည်တက်တည်မရှိဘူးတဲ့နာနဲ့ပေါင်းဆက်မှပေါင်းဆက်လိုက်တဲ့အခါမှယုတ်ဟာစကားပြောတယ်စားတယ်တွားတယ်စသည်ဖြင့်လှုပ်ရှားမှုတွေဖြစ်ပေါ်လာတယ်လို့ဖော်ပြတယ်မြတ်စွာဘုရားဟောထားတဲ့တရားဒေသနာတော်တွေဟာတန်ထိတိကောကိုယ်တိုင်မြင်နိုင်တဲ့တရားဖြစ်တယ်မကြည့်ရင်တော့မမြင်ဘူးပေါ့လောကမှာတတိမမှုဂုမမြင်ဆိုတာရှိတယ်ဒါကြောင့်မို့တတိတံပဇင်ညကိုအရင်ထူထောင်းရမယ်တဲ့တတိရှိရမယ်ကိုယ့်ရဲ့အခြေအနေကိုကိုယ့်ဟာကိုလေ့လာကြည့်စိတ်ကိုလေ့လာတယ်ရုပ်ကိုလေ့လာတယ်အဲ့ဒီလေ့လာတာကိုပဲဒီကနေ့ခင်မှာ meditation တဲ့ကမ္မထံအားထုတ်တယ်လို့ခေါ်တာကမ္မထံအားထုတ်ခြင်းရဲ့အဓိပ္ပာယ်ဟာကိုယ့်ကိုယ်ကိုပြန်လေ့လာခြင်းပဲကိုယ်စိတ်ကိုလေ့လာတယ်ကိုယ့်ရုပ်ကိုလေ့လာတယ်စိတ်ခြေနေတွေဘလို့ဖြစ်တယ်ရုပ်ခြေနေတွေဘလို့ဖြစ်တယ်အဲ့လိုသိအောင်လေ့လာတာပါတဲ့အဲ့ဒီလိုလေ့လာမှသိတာမလေ့လာလို့ရှိရင်မသိဘူးလေ့လာလိုက်မယ်ဆိုလို့ရှိရင်ခြေနေကိုမှန်ကန်သိလာနိုင်တယ်တဲ့ရုပ်ကိုယ်သာလင်ပါဝါမရှိဘူးလို့ဆိုတာမဟုတ်ပါဘူးနာမပိနေတေဇံနန္တရမှာလည်းပဲသူကြည်တက်တက်ဆိုပါဝါမရှိဘူးတဲ့ဟုတ်တယ်လေနန်းကြည်တက်တက်ဘလို့လို့လမ်းလျှောက်မလဲနန်းကြည်တဲ့တဲ့လမ်းမလျှောက်နိုင်ဘူးထမင်းလည်းမစားနိုင်ဘူးစကားလည်းမပြောနိုင်ဘူးရုပ်နဲ့နာနှစ်ခုပေါင်းလိုက်ပြီးဆိုလို့ရှိရင်နန်းကစကားပြောခြင်းတော့ရုပ်ကပြောပေးရတယ်နန်းကစားခြင်းတော့ရုပ်ကစားပေးရတယ်နှစ်ခုပေါင်းလိုက်မှအလုပ်ဖြစ်တယ်လို့ပြောတာအဲ့ဒီတော့မြတ်စွာဘုရားရဲ့ဝါဒကိုရုပ်သာရှိတရားလို့ဆိုတဲ့မတ္တိယလေစဉ်လို့လည်းပြောလို့မရဘူးနန်းသာရှိတရားလို့ပြောတဲ့အရိယလေစဉ်လို့လည်းပြောလို့မရဘူးပြောတင်ပြောထိုက်တာက realism လို့ပဲပြောလို့ရမယ်ရည်လေစဉ်ဆိုတာက
အမှန်ကိုဖော်ပြတဲ့ဝါဒတကယ်လက်တွေ့အရှိကိုသာလင်ပြောတယ်အမှန်ကိုသာလင်ပြောတယ်တဲ့မြတ်စွာဘုရားကအမှန်သိအောင်ကြိုးစားထုတ်ကြအမှန်မသိသေးမြတ်တန်တရာကမလွတ်ဘူးတဲ့အမှန်မသိရင်အမှားတည်နေတယ်အမှားတည်နေတာကိုအဝိဇ္ဇာလို့ခေါ်တာပဲအဲ့ဒီအဝိဇ္ဇာရှိနေလို့ရှင်ရင်သင်္ခါရလို့ဆိုတဲ့ဘဝတစ်ခုကိုတိဆောက်ပြုပြင်နိုင်တဲ့ကံတရားတွေကိုလုပ်တယ်အဝိဇ္ဇာဆိုတဲ့ကိလေသာသင်္ခါရဆိုတဲ့ကံနဲ့ကိလေသာနှစ်ခုပေါင်းဆက်လိုက်တဲ့အခါမှာဝိညာဏလို့ဆိုတဲ့ဘဝရဲ့အစတစ်ခုဖြစ်ပေါ်လာတယ်တဲ့ဝိညာဏဆိုတာရေပွားအဖြစ်ပြောတဲ့ဇာကားသာဖြစ်တယ်သင်္ခါရပစ္စယဝိညာဏံသာမကဘူးအတ္တညတဗြဟ္မပုံမှာကြတော့သင်္ခါရပစ္စယယူပန်ဇီဝိတနာဝကသင်္ခါရဆိုတဲ့ကံကရုပ်ကိုဖြစ်စေတယ်လို့ဒီလိုပြောတယ်ရုပ်သာရှိတဲ့ပုံကြတော့ဝိညာဏံမဟုတ်တော့ဘူးအမှန်မသိလို့ရှိရင်ကံတွေရှိလာလိမ့်မယ်ကောင်းကံဆိုးကံတွေရှိလာလိမ့်မယ်ကံရှိတာလို့ရှိရင်ဘဝတစ်ခုဟာပေါ်လာလိမ့်မယ်ဒါဟာအဓိကအချက်အဲ့တော့အမှန်သိအောင်လုပ်ရမယ်လို့ဆိုလိုတာအမှန်သိအောင်လုပ်တဲ့အခါရှေးဥစွာစိတ်ဖြူစင်အောင်လုပ်ဖို့ရည်ကြီးတယ်တဲ့စိတ်ဟာဘာနဲ့ဥပမာတူတော့ဆိုရင်ကိုယ့်အိမ်မှာအသုံးပြုတဲ့အမှန်ဆိုတာရှိတယ်တဲ့ရှစ်ခေတုန်းကတော့ကြေးပြားကိုပြောင်းဝင်းနေအောင်ပော့ထားလို့ကြေးမုံလို့ခေါ်တာပေါ့မှန်ကြေးမုံကမှုံမှုံမဝမရှိပဲကြီးကြီးလင်းလင်းဖြစ်လေလေရုပ်ပုံကပြီးပြီးပြင်းပြင်းဖြစ်လေလေပါပဲတဲ့ကိုယ်စိတ်ချင်းနေဟာစင်ကြေးလေလေမိမိရဲ့တဏ္ဍာမှာရှိတဲ့တဘာဝတရားတွေကိုပြီးပြီးပြင်းပြင်းမြင်ရလေလေပါပဲမိမိရဲ့တဏ္ဍာမှာရှိတဲ့တဘာဝတရားတွေကိုပြီးပြီးပြင်းပြင်းမြင်ရလို့ရှိရင်စိတ်ကိုကြည်ကြည်လင်လင်ဖြစ်အောင်လုပ်ပါလို့ဆိုလိုတာပေါ့မြတ်စွာဘုရားဟောတဲ့တရားကအလွန်လက်တွေ့ကြတဲ့တရားဖြစ်တယ်မဟာအတ္တပုရသုံးမှာကျင့်စဉ်နဲ့ပတ်သက်ပြီးတော့ရှင်းပြထားတယ်ယဟန်တွေကိုဥတည်ပေးမယ်လို့နိဗ္ဗာန်ရောက်အောင်ကျင့်ကြံတဲ့ပုဂ္ဂိုလ်တိုင်းအစစ်အစစ်ကျင့်သုံးကြရပါမယ်လောကမှာတဲ့စိတ်ကူးနေုံတက်တဲ့နဲ့ဘာမှဖြစ်မလာနိုင်ဘူးတဲ့စိတ်ကူးတဲ့နောက်မှာလှုပ်ဆောင်ချက်ဆိုတာရှိရမယ်။ကြံယူချက်ရှိရင်လှုပ်ဆောင်ချက်ရှိရမှာဖြစ်တယ်။လှုပ်ဆောင်ချက်မရှိဘူးဆိုလို့ရှိရင်ကြံယူချက်ဟာအထမြောက်မှာမဟုတ်ဘူးတဲ့။နိဗ္ဗာန်ကိုသွားခြင်းပြီလို့ဆိုလို့ရှိရင်ပထမဆုံးကိုယ်စိတ်ကိုပြင်ရမှာစိတ်ကိုတန်ရှင်းအောင်လုပ်ရမှာစိတ်မှာညစ်ကြေးတွေရှိနေဆိုရင်အမှန်ကိုမမြင်နိုင်ဘူး။ဒီမုံပြင်ဟာမှုံဝါးဝါးဖြစ်နေလို့ရှိရင်မျက်နာရည်ကိုပြီးပြင်းပြင်းမြင်ရမှာမဟုတ်ဘူးတဲ့။ပြီးပြင်းပြင်းမမြင်ရလို့ရှိရင်မျက်နာမှာဘာရှိတယ်ဆိုတာသိနိုင်မှာမဟုတ်ဘူးတဲ့စိတ်ကလေးကြည်လင်လာပြီဆိုရင်အတိတ်ကြံဟာလဲတောက်ပြောင်လာမှာပါပဲဒါကြောင့်စိတ်ကြည်လင်အောင်ကြိုးစားရမယ်စိတ်ကြည်လင်ဖို့ရအတွက်အခြေခံတွေလုပ်ဖို့လိုအပ်တယ်အခြေခံတွေဆိုတာကိုမှတ်ထားဖို့လိုအပ်တယ်တဲ့နံပါတ်1ဟီရီအော်ဒဘတ်တဲ့စိတ်ကြည်လင်ဖို့ကြိုးစားမယ်ဆိုရင်ဟီရီအော်ဒဘတ်တရားကိုရှေ့ဥစွာတည်ဆောက်ရမယ်တဲ့ကိုယ့်ရဲ့စိတ်ထဲနှလုံးထဲမှာဖြစ်စေရမယ်ဟိရိဆိုတာကမဟုတ်တာလုပ်ရမှာကိုရှက်ချင်းနဲ့မဟုတ်တာပြောရမှာကိုရှက်ချင်းအောက်ကသူဒုစရိုက်တွေနဲ့ပတ်သက်ပြီးတော့ကိုယ်တဏ္ဍာမှာဖြစ်ပေါ်လာမှာကိုရှက်တယ်ယွန်းတယ်အောက်ကသူမှန်သမျှမုန်းတိတယ်အဲ့ဒါကိုဟိရိလို့ခေါ်တာနော်အောက်ကသူကိုရှက်ဖို့လိုတယ်အရက်ထဲမှာရှက်မရှိဘူးဆိုတာမလုံမချုံဝတ်တာကိုရှက်မရှိဘူးလို့ပြောကျင်ပြောမယ်လူကြားထဲမှာဟိုလမ်းပေါ်မှာထွက်ပြီးတော့ရန်ဖြစ်ရတာတို့ရက်ွက်ထဲမှာမြင်မကောင်းရှုမကောင်းနေထိုင်တာကြားမကောင်းဖြစ်အောင်ဆဲတာဆိုတာတို့အဲ့ဒါမျိုးတွေကိုအချက်မရှိဘူးလို့ပြောတာကိုယ်တဏ္ဍာမှာအကုသိုလ်တွေအဖြစ်ခံနေတဲ့ပုဂ္ဂိုလ်တိုင်းဟာအချက်မရှိဘူးလို့ရပြောရမှာပဲဘာကိုမချက်တုံဆိုရင်အကုသိုလ်ကိုမချက်တာလေလူကိုယ်တော့ချက်ချင်းချက်မှာပေါ့အကုသိုလ်ကိုမချက်တာအဲ့တော့လူချက်တာကတစ်မျိုးအကုသိုလ်ကိုချက်တာကတစ်မျိုးအဲ့ဒီနှစ်ခုကွယ်ပြပြပြသိဖို့ရဲ့အကုသိုလ်ကိုရှက်ဖို့လိုတယ်တဲ့အကုသိုလ်ကိုရှက်တာဆက်ဆုပ်တာကိုဟီရီလို့ခေါ်တယ်တဲ့ဟောတပတ်ဆိုတာကြတော့အကုသိုလ်နဲ့ပတ်သက်ပြီးလက်နဲ့ကြောက်တယ်လက်နဲ့ကြောက်တယ်ဆိုတာအကုသိုလ်ကိုမိမိတဏ္ဍာမှာဖြစ်လာမှာကိုကြောက်တာတဲ့အကုသိုလ်မိမိတဏ္ဍာမှာဖြစ်ပေါ်လာလို့ရှိရင်ခံရမဲ့အကျိုးဆက်တွေကိုလည်းကြောက်တယ်စာပေကျမ်းဂန်ဒီမှာထင်ရှားအောင်ဥပမာနဲ့ပြောထားတယ်တန်တုံးကြီးတတုံးဆိုပါစို့တစ်ဖက်မှာမိဖုတ်ထားလို့ရဲနေတယ်ဟိုတစ်ဖက်မှာကမစင်ညစ်ကြီးတွေလူးနေတယ်တဲ့
မစင်ညစ်ကြီးတွေလူတဲ့ဘက်ကိုလည်းမကင်ဘူးဘာဖြစ်လို့တော့ဆိုတော့ယွန်လို့မိထီထားတဲ့ရဲနေတဲ့ဘက်ကိုလည်းမကင်ရဲဘူးဘာလို့တော့ဆိုတော့ပူမလောင်မကြောက်လို့တဲ့မကင်နာကျင်တော့တူတူပဲပေါ့အဲ့တော့အကုသူနဲ့ပတ်သက်ပြီးတော့ယွန်လို့မလုပ်တာရဲကြောက်လို့မလုပ်တာရဲမလုပ်တာချင်းတူတူပဲပေါ့ရည်ရချက်ကယွန်လို့မလုပ်တာကတစ်ခုကြောက်လို့မလုပ်တာကတစ်ခုအဲ့ဒီနှစ်ခုကိုမိမိရဲ့နှလုံးသားထဲမှာရှေ့ဥစွာတိဆောက်ရမယ်လောကမှာဟီရီအော်တပံမရှိရင်ကိုကျင့်တိလာမပြည့်စုံနိုင်ဘူးတိလာရဲ့အနိကဆုံးအကြောင်းတရားဟာဟီရီအော်တပံပဲဟီရီအော်တပံပဒါနာနံဟီရီအော်တပံဟာတိလာရဲ့အနိကအကြောင်းတရားအကြောင်းတရားဖြစ်တယ်လို့ဆိုတယ်အကုသိုလ်ကိုလောက်ရမှာမရှိဘူးအကုသိုလ်ကိုမကြောက်ဘူးဆိုလို့ရှိရင်ဘယ်လိုမှတီလာမလုံးဘူးတဲ့ဟီရီအော်တပတ်ဖြစ်မှာတီလာလုံးတယ်တီလာခိုင်မြဲတယ်ဒါကြောင့်မို့ရှေးဦးစွာကိုယ်တန်တာမှာအခြေခံအဖြစ်စိတ်ကိုဖြူစင်မှုအတွက်ဟီရီအော်တပတ်ကိုအရင်တိဆောက်ပါလို့ဒီတုတ်တံမှာဟောတာနောက်နံပါတ်2ကကာယတမစာရပရိတုတ်တကာယတမစာရဆိုတာကိုယ်နဲ့ပြုလို့ရမယ့်အကျင့်တွေကိုစင်ကြယ်အောင်လုပ်တဲ့ကာယကံအမှုစင်ကြယ်စေရမယ်လို့ပြောတာကာယကံမှုကိုဘယ်လိုစင်ကြယ်စေရမှာတော့ဘယ်လိုစင်ကြယ်စေရမှာတော့ဆိုရင်သူများတဲ့တက်ချင်းမှာရှောင်းတယ်ရှောင်းယုံနေမကဘူးတတ္တဝါရီပေါ်မှာတဏှာတယ်သူများဥစ္စာခိုးခြင်းမှာရှောင်းခြင်းတယ်မတရားတဲ့နည်းနဲ့ယူခြင်းမှာရှောင်းခြင်းတယ်ရှောင်းခြင်းယုံနေမကဘူးသူများပစ္စည်းဆိုလို့ရှိရင်လုံးဝမလိုချင်ဘူးပေးတာကန္နာမှာတပါသူများပစ္စည်းနဲ့ကင်းအောင်နေတယ်တဲ့ကာမေတုမိစ္ဆာစာရမှာရှောင်းတယ်ရှောင်းယုံနေမကဘူးစိတ်နဲ့တောင်မပြတ်မအောင်ကြိုးဆိုင်တယ်ကာယတုဇေယျရှောင်ပြီးကာယတုဇေယျပွားဖြစ်ပွားစီခြင်းဖြင့်ကာယကံမှုကိုဆင်ကျေစေတာတဲ့။နောက်နံပါတ်3ကဝစီတမာရစာရဝစီတမာစာရပရိတုဒ္ဒဝစီတမာစာရဆိုတာကနှုတ်ကပြောတဲ့ဝစီကံမှုကိုလည်းဆင်ကျေအောင်လုပ်တဲ့။လိမ်မပြောဘူးမှန်တာပဲပြောတယ်။မတည့်အောင်သွေးခွဲစကားမပြောဘူး။ညညွတ်စစ်စစ်အောင်သာပြောတယ်။ဆေးရည်တိုင်းထားရိုင်းပြတဲ့စကားကိုမပြောဘူး။ရင်ရင်ကြည်ကြည်နားခံတော်အောင်ပြောတယ်။ကျင်လာတဲ့စကားများကိုပဲပြောတယ်အကျိုးမဲ့စကားတွေကိုမပြောဘူးအကျိုးရှိတဲ့စကားမျိုးသာပြောတယ်ဒါဟာနှုတ်နဲ့ပတ်သက်ပြီးဝစီကံအမှုစင်ကြယ်ပြီးလို့ပြောတာနောက်နံပါတ်၄ကမနောတမစာရပရိတုဒ္ဒမနောတမစာရဆိုတာစိတ်နဲ့ပတ်သက်ပြီးတော့စင်ကြယ်အောင်လုပ်သူများပစ္စည်းကိုကိုယ့်ပစ္စည်းဖြစ်လို့တဲ့ဒေါသနဲ့ဘယ်တော့မှမတွေးဘူးတစ်ဖက်သားကိုပျက်စီးစေလို့တဲ့ဒေါသနဲ့တွေးတဲ့အတေးမျိုးကိုယ်တန်တာမှာမဖြစ်เสียဘူး။ကံဤကျိုးကိုညှင်းပယ်တဲ့နတ္ထိကဝါဒ၊ကံကိုညှင်းပယ်တဲ့အဂတိကဝါဒ၊လက်ခံကျင်းသုံးတဲ့မိစ္ဆာဒိဋ္ဌိကိုယ်တန်တာမှာမရှိเสียဘူးတဲ့။မှန်ကန်တဲ့အမြင်တစ်ခုရှိပြီဆိုရင်မနောကံမှုစိတ်ဆင်ရဲလို့ပြောတာတဲ့။နောက်နံပါတ်5ကပရိတုဒ္ဒအာစီဝ။ပရိတုဒ္ဒအာစီဝဆိုတာကအတ္တမွေးမှုမှာဆင်ကြရမယ်တဲ့။လောကမှာလူဖြစ်လာလို့ဆိုရင်သာဝင်နေရေးဆိုတာပြည်စုံအောင်လုပ်ရတယ်တဲ့။ဒါမှန်နဲ့မလုပ်လို့မရဘူးလို့ရမှာပဲဘုန်းကြီးတွေရဲ့စာဝင်နေရေးကစွန့်တင်ကန်ကြောင်းစီဒါဟာစာဝင်နေရေးလူတွေရဲ့စာဝင်နေရေးကစားစရာဝတ်စရာရဲ့နေစရာရဲ့မကျန်းမာရေးစည်းဝါဒါပဲလေဘုန်းကြီးဖြစ်ဖြစ်လူဖြစ်ဖြစ်ပစ္စည်းလေးပါပဲသို့တော့အခေါ်ဝေလေးကကွဲတယ်ထိုပစ္စည်းလေးပါကိုဖြစ်ပေါ်လာစေပုံအကြောင်းတရားကွဲတယ်လူမှလည်းစားစရာရှိရမယ်ဝတ်စရာရှိရမယ်နေစရာရှိရမယ်မကြမ်းမှရင်စီးဝါရှိရမယ်ဖုန်းကြီးတွေလည်းဒါပါပဲပစ္စည်းလေးပါအဲ့ဒါရဖို့ရအတွက်မတရားတဲ့နီလန်းနဲ့ရှာပြီးအသက်မွေးရင်ဒါမိစ္ဆာအာစီဝါလို့ခေါ်တယ်ဓမ္မလမ်းကြောင်းတိုင်းရှာဖွေတယ်ဓမ္မလမ်းကြောင်းတိုင်းရအောင်ကြိုးစားရဆိုရင်တမအာစီဝါအဲ့ဒီလိုအသက်မွေးမှုနဲ့ပတ်သက်ပြီးတော့ဆင်ကြရမယ်တဲ့နောက်နံပါတ်6ကအိန္ဒိယတုဂௌထထွာရာတဲ့အဲ့လကမျက်စီနာနာရှာကိုလျှာကိုစိတ်လိုခေါ်တဲ့အိန္ဒိ6ပါးကိုထိမ့်သိမ်းဆောက်ရှောက်ဖို့လိုတယ်တဲ့အိန္ဒိထိမ့်နေဆိုတာကကြည်ကျင်တာမကြည်ရဘူးနားထောင်ကျင်တာမထောင်ရဘူးဒီလိုပြောတာမဟုတ်ဘူးအိန္ဒိထိမ့်နေဆိုတဲ့အဓိပ္ပာယ်ကမျက်စီကကြည်စရာကြည့်ပြီးတော့လောဘဒေါသမဖြစ်စေနဲ့တဲ့မထိမ့်မှုဆိုရင်မျက်စီကနှစ်သက်စရာမြင်လာရင်လောဘဖြစ်တယ်မုန်းတီးစရာမြင်လို့ရှိရင်ဒေါသဖြစ်တယ်အတိညာဉ်ကင်းမဲ့လို့ရှိရင်မောဟဖြစ်တယ်လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်နားကကြားလိုက်ရင်လဲလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်နှာခေါင်းကနမ့်ရရင်လဲလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်
လျာနဲ့လည်းရတာပေါ်ရင်လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်စိတ်ထဲကကြံတွေးရင်လည်းလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်တဲ့ဒီမျက်စိနာနာကိုစိတ်အင်းနေ6ပါးတကား6ပါးကနေပြီးအကုသိုလ်တွေမဖြစ်အောင်တတိဆိုတာနဲ့စုပ်ပိတ်ပြီးအသိပညာနဲ့ဖယ်ရှားပြနေရင်တဲ့ဒါအင်းနေကိုလုံအောင်လုပ်တယ်လို့ပြောတာတဲ့နောက်နဘက်ကောင်ကဘောဇနီမတ်တင်ညုဘောဇနီမတ်တင်ညုဆိုတာကမတ်တင်ညုတာဆိုတာကမတ်တင်ညုတာဆိုတာကအစာအာဟာရစားတဲ့အခါမှာစင်ကျင်တုံတရားနဲ့စားဖို့လိုတယ်တဲ့လိုအပ်တယ်တဲ့ဆိုလိုတာကတော့ကြိုက်လို့စားတာလားစားတင်လို့စားတာလားဒီနှစ်ခုရှိရမယ်ဘာအတွက်စားတာလဲရည်ကျက်မှန်မှန်ကန်ကန်ဖြစ်ဖို့လိုတယ်ကြိုက်လို့စားတာဆိုရင်မှန်မှန်မှုဟုတ်ရဲ့လားစားတင်လို့စားတာအစာအာဟာရမစားလို့ရှိရင်ခန္ဓာကိုယ်ကြီးဒီတတ်မှာမဟုတ်ဘူးအလုံးလုံးနိုင်မှာမဟုတ်ဘူးတပ်ပိတတအာဟာရတတိကာဆိုတဲ့အတိုင်းခန္ဓာကိုယ်တည်တံ့ဖို့အသက်ရှည်ဖို့အလုံးလုံးနိုင်ဖို့ဆိုတော့မှန်ကန်တဲ့ရည်ရွယ်ချက်တွေကိုသိပြီးတော့စားတာအဲ့ဒါမက်တင်ညူလို့ခေါ်တယ်စားတဲ့အခါမှာလည်းတိုင်းတာနဲ့စားတယ်အတိုင်းတာတစ်ခုသိပြီးတော့စားတယ်စားရမယ်ဒါတွေကစိတ်ဆင်ခြင်မှုစိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားတော့မယ်ဆိုရင်အခြေခံအားဖြင့်လိုအပ်တဲ့အချက်တွေဖြစ်တယ်တဲ့နောက်နံပါတ်၈ကဇာကရိယာနုယောဂါတဲ့ဇာကရိယာနုယောဂါဆိုတာကနိုးနိုးကြကြစူးစမ်းရမယ်တဲ့မိမိရောရောမနေရဘူးလှုပ်ချင်တဲ့ခါလှုပ်မလှုပ်ချင်တဲ့ခါနေအဲ့လိုမဟုတ်ပဲနိုးနိုးကြကြစူးစမ်းနဲ့နေတာတဲ့နိုးနိုးကြကြစူးစမ်းရတဲ့ဆိုတာကကိုယ်တဏ္ဍာမှာရှိတဲ့စိတ်ရဲ့ညစ်ကြေးကိုဖယ်ရှားပြဖို့စူးစမ်းအထောက်မှုတဲ့စိတ်ညစ်ကြေးတွေကိုဖယ်ရှားရမယ်ဆိုတဲ့နေရာမှာကိလေသာတွေမှန်သမျှသို့မဟုတ်အကုသိုလ်တွေမှန်သမျှတွေဟာအညစ်ကြေးတွေကြီးပါပဲတဲ့သို့တော်တဲ့အမှန်တမ်းမှရည်ကြည်တဲ့အညစ်အကြေး၅မျိုးပေါ့နော်နိဗ္ဗာန်တရား၅ပါးလို့ခေါ်တယ်တဲ့အဲ့ဒီအညစ်အကြေးကစိတ်ပူပန်ဆင်းရဲစေတတ်ပြီးပညာဉာဏ်တွေကိုအားပြော့သွားစေတယ်တဲ့အကုသိုလ်ဆိုရင်လည်းပညာကိုအားပြော့စေတာပဲအသိဉာဏ်တွေကိုမှုံဝမ်းအားပြော့သွားစေနိုင်တာပဲအားပြော့တယ်ဆိုတာအသိဉာဏ်မှုံဝမ်းသွားစေတာမှုံဝမ်းသွားတဲ့အသိဉာဏ်နဲ့ဘလို့မှန်မှန်ကန်ကန်မြင်နိုင်မှာလဲမမြင်နိုင်ဘူးတဘာဝကိုမမြင်နိုင်ဘူးအဲ့ဒါကြောင့်မို့လို့အသိဉာဏ်ကိုမုံဝအပြော့စေအပြော့သွားစေနိုင်တဲ့ဒီစိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားပြရမယ်တဲ့အဲ့တော့အဘိဇာကာမိစ္ဆန္ဒကိုကာမိစ္ဆန္ဒကိုဖယ်ရှားခြင်းဆိုတာကစိတ်ရဲ့ညစ်ကြေးတွေဟာဘာတွေလဲဆိုရင်និဝရဏတရား၅ပါးပါပဲတဲ့និဝရတရား၅និဝရဏ၅ပါးဆိုတာကနံပါတ်၁ကာမိစ္ဆန္ဒនិဝရဏကာမဆိုတာလိုချင်စရာအယုံတွေကိုဆန္ဒကလိုချင်တာတဲ့လိုချင်စရာအယုံတွေကိုလိုချင်နေတဲ့တဏှာလောဘတိကာမိစ္ဆန္ဒသို့သောဒီတုတ်တံမှာတော့မြတ်စွာဘုရားကကာမိစ္ဆန္ဒဆိုတဲ့အတုံးကိုမတုံးပဲအဘိဇ္ဇာဆိုတဲ့အတုံးနဲ့ဟောထားတယ်အဘိဇ္ဇံလောကံလောကေပဟာယလောကပေါ်မှာဖြစ်ပေါ်တတ်တဲ့အဘိဇ္ဇာကိုဖယ်ရှားရမယ်တဲ့ဒါစိတ်ညစ်ကြေးတစ်ခုကိုတုတ်တင်တာဒါဖြင့်လောကဆိုတာဘာကိုပြောတာတုံးဆိုရင်ဥပါဒာနဲ့ခန္ဓာ၅ပါးကိုပြောတာတဏှာဒိဋ္ဌိနဲ့ဆွဲလန်းနေတဲ့ခန္ဓာ၅ပါးတဏှာဒိဋ္ဌိနဲ့ဆွဲလန်းပြီးတဏှာဒိဋ္ဌိရဲ့အာယုံဖြစ်တဲ့ခန္ဓာ၅ပါးဥပါဒာနဲ့ခန္ဓာ၅ပါးလို့ခေါ်တယ်ခန္ဓာကိုအာယုံပြုတ်ပြီးတဏှာကငါဟာဆိုတဲ့အတွေ့အကြုံဖြစ်ပေါ်စေတယ်ဒိဋ္ဌိကငါလို့မှားရတဲ့ယူဆတွေကိုဖြစ်ပေါ်စေတယ်တဏှာဒိဋ္ဌိနဲ့ဆွဲလန်းပြီးတိမ့်ပိုက်တဲ့ခန္ဓာမျိုးကိုဥပါဒာနဲ့ခန္ဓာလို့ခေါ်တယ်ဒါအဓိကကတော့ကိုယ်ခန္ဓာပဲเนาะအာယုန်နေနဲ့သိမ့်ပန်နိုင်လို့ဥပါဒနာကခန္ဓာလို့ပြောတာမဟုတ်ဘူးအာယုန်နေနဲ့ကြတော့ကိုယ်ခန္ဓာတည်းမဟုတ်ဘူးသူများခန္ဓာကိုတွေ့တာတာလည်းဖြစ်တာပဲလေနောက်ဆုံးမှာတွေ့တာမှုကယဟနာပုဂ္ဂိုလ်ရဲ့ခန္ဓာတောင်တွေ့တဲ့တာရှိသေးတယ်လေတောရီယာတတိတာကအင်မတန်ချောမောတက်ပဲလာတဲ့ရှင်ကိစ္ဆာယနာကိုငါးဇနီးဖြစ်ရင်ကောင်းမှာပဲလို့တွေ့တွေ့သေးတာပဲဒါယဟန္တာရဲ့ခန္ဓာကိုယ်ကိုတွားပြီးတော့တွေ့တာတဲ့သဘောပဲပေါ့အမနာချုံမလပ်ပါတဲ့ဥပဝတ္တထာရထေရီထေရီကိုသူ့ရဲ့မောင်နှမဝမ်ကွက်တော်တဲ့ပုဂ္ဂိုလ်ကတွေ့တာစိတ်နဲ့အခွင့်အရေးချောင်းနေတာထေရီမကယဟန္တာမကြီးပဲလေယဟန္တာမရဲ့ခန္ဓာကိုယ်ကိုလည်းပဲပုထုဇဉ်ရဲ့တဏှာဒိဋ္ဌိကတွေ့တာတာပဲအဲ့ဒီလိုအာယုန်နဲ့တွေ့တဲ့ခန္ဓာကိုဆိုလိုတာမဟုတ်ဘူးကိုယ်ခန္ဓာကိုကြတော့တဏှာမြင်နေလဲဟာဟာလို့မြင်တယ်ဒိဋ္ဌိမြင်တယ်လဲ
ငါလိုမြင်တယ်အဲ့ဒီအမြင်နေနဲ့တင်ပိုက်မှတ်ယူထားတဲ့ခန္ဓာကိုယ်ကိုဥပါဒာနခခန္ဓာလို့ခေါ်တယ်ဒီလိုခေါ်တာအာယုံအဖြစ်မဟုတ်ဘူးခန္ဓာမှာတဏ္ဍာ remain ဖြစ်နေတာကိုပြောတာအနုတ္တယဓာတ်အနေနဲ့ကိန်းနေတာကိုပြောတာခန္ဓာမှာတဏ္ဍာဒိဋ္ဌိတွေကိန်းနေတာတဲ့ကိုယ်ခန္ဓာမှာလူတွေကြည့်လေအေတံမမဒါငါဟာပဲတော့တဲ့ဣဒမမဆိုတာတဏှာနဲ့ကြည်တာဣဒောမေအတ္တငါရဲ့အတ္တပဲဒိဋ္ဌိနဲ့ကြည်တာအဲ့ဒီတဏှာဒိဋ္ဌိရဲ့ပေါ့ဖွာရခန္ဓာကိုဥပါဒနာကခန္ဓာလို့ခေါ်တယ်ဒီလိုပြောတာအာဝင်ပြုတာကတော့ဘုရားရဲ့ရုပ်ကိုလည်းပဲအာဝင်ပြုနိုင်တယ်မြတ်စွာဘုရားရဲ့ယူပကာယတော်ဟာအင်မတန်မှကြီးညိုစရာကောင်းတာရှင်ဝက်ကလေးကိုကြည်ပါလားဘုရားရဲ့ရုပ်ရှင်ကိုကြည်ပြီးမခွဲနိုင်မခွာရဲ့ချောလိုက်တာလှလိုက်တာဆိုပြီးဆွဲလန်းနေတာဖះကိုကြည့်နေရရင်ကျေနပ်နေတာအဲ့ဒီလိုကျေနပ်လို့မြတ်စွာဘုရားကဂိန်တင်ဝိကလိဣမိနာပုတိကာယနာဒိဋ္ဌိနေဒိဋ္ဌိနာတဲ့ဝိကလိဤခန္ဓာကိုပုတ်ကုန်အကောင်ပုတ်ကြီးကြည့်နေလို့ဘာကြောရှိမှာလဲရောဓမ္မံပတ္တိသောမံပတ္တိဓမ္မမြင်မှာငါမြင်မှာပေါ့တဲ့ဒီလိုမြတ်စွာဘုရားကမှန်ကန်တဲ့လမ်းကြောင်းကိုတင်ပေးတာအဲ့ဒီတော့ဖះရဲ့ရုပ်ဆင်းပေါ်မှာလဲတဏ္ဍာနဲ့တွေ့တာမှုဆိုတာဖြစ်တာပဲအဲ့တော့ယဟန္တာရဲ့ခန္ဓာကိုယ်ကအာယုံအဖြစ်တော့ဖြစ်နိုင်တယ်သို့တော့ဖះရဲ့တဏ္ဍာမှာဥပါဒံယဟန္တာပုဂ္ဂိုလ်ရဲ့တဏ္ဍာမှာဥပါဒံမရှိဘူးမရှိတော့တဏ္ဍာဒိဋ္ဌိဥပါဒံလွတ်နေတဲ့ခန္ဓာကိုယ်လို့ဒီလိုပြောလို့ရတယ်အဘိဇ္ဇံလောကီပဟာယလောကဆိုတဲ့ဥပါဒနာခန္ဓာမှာတွေ့တာနေတယ်ကြည့်လေကိလေသာဆိုတာတွေ့တာတဲ့ပုံမှာဖြစ်တာမတွေ့တာဘူးဆိုရင်သူ့ဟာသူငြိမ့်နေတာပဲသူ့ဟာသူငြိမ့်နေတဲ့ဘောအခုကသူ့ဟာသူငြိမ့်တာမဟုတ်ဘူးရှိနေတာကိုနောက်ထပ်မဖြစ်အောင်ငြိမ့်သက်ရမယ်လို့ပြောတာမလောင်သေးတဲ့မိကိုသွားငြိမ့်မှုလို့သလားမလိုဘူးလားစဉ်းစားကြည့်ပေါ့လောင်မမလောင်တာဘာသွားငြိမ့်မှာလဲမလောင်သေးတဲ့မိကိုငြိမ့်စရာမှမလိုတာအဲ့တော့လောင်မဲ့ရာကိုတော့ငြိမ့်ရလိမ့်မယ်လေသူ့ဟာသူငြိမ့်သွားတာမဟုတ်ဘူးသူကလောင်မယ်လောင်မဲ့ခြေနေရှိရင်မလောင်အောင်လုပ်ရမယ်ဒီလိုဆိုလိုတာပေါ့လောင်မဲ့ခြေနေရှိနေတာကိုမလောင်အောင်လုပ်ရမယ်အဲ့ဒါကိုကသူ့ဟာသူလောင်စာမရှိလို့မလောင်တာပြောတာမဟုတ်ဘူးလောင်မဲ့ခြေနေရှိနေလို့ရှိရင်လောင်မဲ့ခြေနေတွေကိုဖြည့်ဆည်းပြနိုင်အောင်ကြိုးစားရမယ်တဲ့ဒါကြောင့်ဥပါဒာနဲ့ခန္ဓာဆိုတဲ့လောကပေါ်မှာအဘိဇ္ဇာဆိုတဲ့တဏှာကိုဖယ်ရှားရမယ်အဘိဇ္ဇာဆိုတာမျက်စိနဲ့အာယုံတစ်ခုကိုမြင်လိုက်လို့ရှိရင်အဲ့ဒီအာယုံပေါ်မှာတွေးမနေဘူးလားကိုကြိုက်တာလေးဆိုရင်အမလေးကောင်းလိုက်တာလှလိုက်တာလိုချင်လိုက်တာနဲ့အဲ့ဒီအပေါ်မှာတွေးနေတာလေတွေးရုံတင်မကပါဘူးနှုတ်ကပါထုတ်ပြီးပြောတာလှလိုက်တာလိုချင်လိုက်တာနောက်ဆုံးတော့ရောက်အောင်ကြိုးစားတာပဲအဲ့ဒီလိုဖြစ်ပေါ်စေတတ်တဲ့တဏှာမျိုးကိုဒီနေရာမှာအဖိဇ္ဇာလို့ပြောတာမဟာသတိပဋ္ဌာန်တုတ်မှာလဲဝိနည်းယလောကေအဖိဇ္ဇာဒေါမနတံလို့တဏှာကိုအဖိဇ္ဇာလို့ဟောတယ်မြတ်စွာဘုရားကအဲ့ဒီအဘိဓါဟာကာမိဆန္ဒကိုပြောတာမဟုတ်ပါဘူးတဲ့ကာမိဆန္ဒကိုပြောတာမနောကံနဲ့မှာပါတဲ့အဘိဓါကိုပြောတာမဟုတ်ဘူးတဲ့အာယုံတစ်ခုမြင်လိုက်ရင်အဲ့ဒီအာယုံကိုလိုချင်တဲ့လောဘအတွေးကိုမဖြစ်စေနဲ့ဒါကိုဖယ်ရှားပြစ်ဖယ်ရှားပြစ်လိုက်လို့ရှိရင်အာယုံကိုမြင်ပေမဲ့လို့လောဘအတွေးမလာတော့ဘူးတဲ့လူတယောက်သဘောကောင်းနေတာပတ်ဝန်းကျင်ကကောင်းလို့သဘောကောင်းတာမျိုးကိုမဆိုလိုဘူးအဆိုးကြတဲ့ကအကောင်းဖြစ်ရမယ်လောဘဖြစ်เสียကောင်းပြီမဲ့လောဘမဖြစ်အောင်ဖယ်ရှားရမယ်အဘိဇံလောကေပဟာယဥပါဒာနခခန္ဓာလို့ဆိုရဲလောကမှာတဏ္ဍလောကတဏ္ဍလောဘကိုဖယ်ရှားပြရမယ်အဲ့ဒီလိုဖယ်ရှားပြခြင်းဖြင့်ဝိကရဝိဇ္ဇနာစိတ္တတာဝိဟေတိအာယုန်ဒီပေါ်မှာတွေ့တာမှုကင်းတဲ့စိတ်နဲ့နေရမယ်ဒါစိတ်ရဲ့အညစ်အကြေးကိုဖယ်ရှားခြင်းပဲနော်ဒါဖြင့်ပဲဖယ်ရှားရမယ်ဆိုတော့ဘယ်လိုလုပ်ဖယ်ရှားရမလဲဖေရှားနိုင်တဲ့နိလန်ကိုမြတ်စွာဘုရားကဟောထားတယ်။တတဝါပေါ်မှာတွေ့တာမှုကိုအတုပဘာဝနာနဲ့ဖေရှားရမယ်တဲ့။ဒါဖေရှားတဲ့နည်းစနစ်တခုပဲ။ကာမိဆန္ဒဆိုတဲ့နိဝရဏကိုဖေရှားခြင်းလို့ရှိရင်လောဘမဖြစ်အောင်ဆန့်ကျင်ဘက်အာယုံတစ်ခုကိုယူရမယ်။လှတယ်ထင်ပြီးတော့ကိုယ်စိတ်ကလောဘဖြစ်ရင်မှလှတာကိုတွေးရမယ်လို့ဆိုလိုတာ။သူပနုပတိဝိဟတံအိန္ဒိယတုအတံဟုတံလာတယ်လို့ရှုနေမယ်အင်းတွေကိုထိမ့်သိမ်းစောင့်ရှောက်မှုမပြုဘူးဆိုရင်အဲ့ဒီပုံကူမှာကာမိဆန္ဒဆိုတဲ့လောဘတွေလွှမ်းမှုမှာပဲလောဘတွေမလွှမ်းမှုရအောင်
မလွှမ်းရအောင်အတုဘဝအတုဘနုပတိဝိဟေတုဝိဟေတံအိန္ဒယေတုတုတံဝုတံနဲ့အိန္ဒီတွေကိုထိမ့်သိမ့်ဆောက်ရှောက်ပြီးမလှပါဘူးဆိုတာကိုမြင်အောင်ကြည့်ရမယ်လို့ဒီလိုပြောတာကိုယ်ခန္ဓာမှာရှိတဲ့ညစ်ကြေးတွေမတင့်တယ်တာတွေကိုစဉ်းကျင်စဉ်းစားပေးရမယ်အဲ့ဒီအတုဘနမိတ်ဟာအဘိဇ္ဇာလောဘကိုတားနိုင်တယ်တဲ့သို့မဟုတ်အတုဘဘာဝနာကိုကြိုးစားအထောက်တာအဘိဇ္ဇာကိုတားနိုင်တယ်အိန္ဒီတွေကိုထိမ့်သိမ့်ဆောက်ရှောက်နိုင်တယ်အစာဟာရနဲ့ပတ်သက်ပြီးတိုင်းတာတစ်ခုကိုသိတယ်။အဘိဇ္ဇာဆိုတဲ့ကာမိစ္ဆန္ဒလောဘတွေမပေါ်လာအောင်ဟောပြောပြတာပြီးမယ်ကလျာဏမိတ်တာဆိုတာရှိတယ်။နောက်ပြီးအဲ့ဒီကာမဂုဏ်အာယုန်တွေကင်းရကင်းကြောင်းတင့်လျော်တဲ့တရားစကားကို나ယူမှတ်သားတယ်ဆိုတာလည်းလိုအပ်တယ်တဲ့။အထက်ကရာမှာပြထားတဲ့ကာမိစ္ဆန္ဒပယ်ဖို့တရား6မျိုးကြိုးစားရမယ်တဲ့။နံပါတ်1အတုဘနမိတ်ကိုမှတ်ယူရမယ်။နံပါတ်2အတုဘဘာဝနာကိုပွားရမယ်။နံပါတ်3အိန္ဒိရီကိုထိမ့်သိမ်းဆောက်ရှောက်ရမယ်။နံပါတ်၄အစာဟာနဲ့ပတ်သက်၍အတိုင်းအတာကိုသိရမယ်။နံပါတ်၅မိကောင်းဆွေကောင်းရှိရမယ်။နံပါတ်၆တင့်လျော်လှောက်ပတ်တဲ့တရားစကားကိုနားကြားရမယ်လို့ဆိုတယ်။အဲ့ဒီ၆ခုကြိုးစားအထောက်ချင်းဖြင့်မိမိရဲ့စိတ်ထဲမှာဖြစ်တဲ့ကာမိစ္ဆန္ဒနိဝရဏသို့မဟုတ်အဘိဇ္ဇာကိုဖယ်ရှားပြစ်နိုင်တယ်။နောက်တစ်ခုကဗျာပါဒကိုဖယ်ရှားမယ်။ဗျာပါဒကိုဖယ်ရှားခြင်းဆိုတာနောက်တစ်ခုကဗျာပါဒပေါ့နော်။လူတွေကကောင်းတာနဲ့တွေ့ရင်လောဘဖြစ်တယ်။မကောင်းတာနဲ့တွေ့ရင်ဒေါသဖြစ်တယ်။အဲ့ဒီဒေါသဆိုတာလဲစိတ်ရဲ့ညစ်ကြေးပဲ။အဲ့ဒီဒေါသကိုလည်းဖယ်ရှားရမယ်တဲ့။ကြည်လင်အေးမြတဲ့စိတ်ခွင့်လွတ်သီးခံပြီးအကျိုးစီးပွားကိုလိုလားတဲ့စိတ်နဲ့နေနိုင်အောင်ကြိုးစားပါတဲ့။ဗျာပါဒဆိုတဲ့ဒေါသကိုဖယ်ရှားဖို့ရတဲ့ဘာလိုအပ်တုံဆိုရင်မေတ္တာရဲ့အာယုန်နမိတ်ကိုလိုအပ်တယ်တဲ့။မေတ္တာရဲ့အာယုန်နမိတ်ဆိုတာမေတ္တာထားလို့လည်းတဲ့ကိုနဲ့ခင်မင်နဲ့ပုဂ္ဂိုလ်ပေါ်မှာမေတ္တာပွားရမယ်။မြတ်တာတိဆောက်တယ်ဆိုတာမုန်းတဲ့ပုဂ္ဂိုလ်ပေါ်မှာသွားတိဆောက်လို့မရဘူး။ဒါကြောင့်ကိုနဲ့ခင်တဲ့ပုဂ္ဂိုလ်ရွေးပါ။ကိုနဲ့ခင်တဲ့ပုဂ္ဂိုလ်ဆိုလဲလိန်တူတဲ့ပုဂ္ဂိုလ်ကိုရွေးပါ။လိန်ကွဲတဲ့ပုဂ္ဂိုလ်ရွေးလို့ရှိရင်စိတ်ထားပြောင်းသွားတတ်တယ်။ဒါကြောင့်မို့လို့တဘာကဝိတဘာကကိုခွဲခြားရမယ်။တဘာကဆိုတာကယောက်ျားယောက်ျားချင်းအမျိုးသမီးအမျိုးသမီးချင်းအဲ့ဒီလိုတူရမယ်။တူတဲ့ပုဂ္ဂိုလ်ပေါ်မှာမြတ်တာကိုတိဆောက်ပြီးမြတ်တာဘာဝနာပွားများအားထုတ်ရမယ်တဲ့။ဝိတဘကဆိုတာကလိမ္မတူသူပြောတာပါတဲ့။နံပါတ်1ကမေတ္တာနမိတ်အာယုံယူ။နံပါတ်2ကမေတ္တာဘာဝနာပွား။နံပါတ်3ကဒေါသဖြစ်ရင်ကံတာလင်ကိုယ်ပိုင်ရှိတယ်ဆိုတဲ့သဘောတရားကိုစဉ်းကျင်စဉ်းစားတဲ့။ဒါမှအမုံမပွားမှာ။ငါမှုနေလို့ရောဘာဖြစ်မှာလဲ။သူ့ကံနဲ့တူလာတာလို့တွေးလိုက်ရင်အမုံတရားကိုရှော့ချနိုင်မှာပေါ့တဲ့။လူဆိုတာကိုယ်ကံနဲ့ကိုယ်လာကြတာဆိုတာကိုစဉ်းကျင်စဉ်းစားပေးရမယ်တဲ့။နောက်တစ်ခုကမေတ္တာရဲ့သဘောဝကိုအကျိုးကျေးဇူးလိုဆင်ခြင်ရမယ်။ဒေါသရဲ့အပြစ်ကိုဆင်ခြင်စဉ်းစားရမယ်။အဲ့ဒီလိုဆင်ခြင်စဉ်းစားခြင်းဖြင့်လဲဗျာပါဒဆိုတဲ့စိတ်ရဲ့အငြိအကျေးကိုဖယ်ရှားနိုင်ပါတယ်တဲ့။နောက်တစ်ခုကတင့်လျော်လောက်ပတ်ကောင်းမြတ်တဲ့တရားစကားမျိုးကြားနာရမယ်။ဒါဟာဗျာပါဒသို့မဟုတ်ဒေါသလိုခေါ်တဲ့စိတ်အငြိအကျေးကိုဖယ်ရှားပစ်ခြင်းပဲတဲ့။နောက်တစ်ခုကထိနာမေတ္တာကိုဖယ်ရှားတာထိနာမိတ်တာထိနာမိတ်တာကဘလို့အခါမှာလာတတ်တုံဆိုရင်တရားနာတဲ့အခါမှာတရားအထုတ်တဲ့အခါမှာလာတတ်တယ်တဲ့ရုပ်ရှင်ကကြည့်ရင်ဘယ်တော့မှမလာဘူးမိုးလဲမိုးချုပ်လဲမလာဘူးဘောလုံးပွဲကြည့်လဲမလာဘူးအဲ့တော့ထိနာမိတ်တာဖြစ်တဲ့အချိန်မှာတရားနာတဲ့အချိန်ကမ္မထအထုတ်တဲ့အချိန်ပဲဖြစ်တယ်ထိနာမိတ်တာလည်းစိတ်ရဲ့အညစ်ကြေးပဲဘုန်းကြီးတို့ဟောတာတဲ့တရားတော်ဖို့ရှိတယ်ကမ္မထထိုင်ခြင်းနဲ့အိမ်ငယ်ခြင်းနဲ့အိမ်ငယ်ဖြောက်တဲ့ဤကိုပြည့်ပြည့်စုံစုံဟောထားတာရှိတယ်ထိနာမိတ်တာဆိုတာကိုဖယ်ရှားပြရမယ်အကျင့်တိုင်းမိုင်းစိတ်တက်တွေကြနေရဆိုရင်အတိညာဟာရော့ကြသွားတာပဲကြီးမုံမြင်ဟာမုံဝတယ်လို့ပဲအကျင့်လာပြီဆိုရင်ပြီးပြီးပြင်းပြင်းမမြင်နိုင်တော့ဘူးပေါ့ဒါကြောင့်မို့လို့ပြီးပြီးပြင်းပြင်းမြင်နိုင်ဖို့ရအတွက်ထိနာမိတ်တာကိုဖယ်ရှားပြရမယ်တဲ့ထိနာမိတ်တာကိုဖယ်ရှားတဲ့အခါမှာဘာနဲ့ဖယ်ရှားရမလဲအလင်းရောင်ကိုတိဆောက်ရမယ်တဲ့စိတ်ရဲ့လင်းရောင်ဆိုတာအလောကကတိုင်းလို့လင်းရောင်လို့ကြည့်ရမယ်မောင်းနေမှနေအကျင့်နဲ့ကြောက်တတ်တယ်လူဆိုရင်လည်းကြောက်တယ်အဲ့တော့လင်းရောင်ရှိရင်လူကအကြောက်ပြေတယ်စိတ်မှာလင်းရှင်နေအောင်အာလောကတင်ညာဆိုတာကိုကိုယ့်ရဲ့စိတ်ထဲမှာတိဆောက်ထားရမယ်တဲ့အဲ့ဒီလိုတိဆောက်တဲ့အခါမှာထောက်ကူပြုဖို့သတိနဲ့တံပဇင်ညာနှစ်ခုလိုတယ်အမြဲတမ်းသတိထားတတ်ရမယ်စဉ်ကျင်စဉ်းစားရမယ်ဒါဆိုလို့ရှိရင်ထိနာမိတ်တာကိုဖယ်ရှားနိုင်တယ်တဲ့ဟိုတွေ့ဒီတွေ့တွေ့ရင်လည်းမိတ်ချင်တတ်ဘူးလူတွေပြောကြတယ်လေညာကအတွေ့လွန်သွားလို့အဲ့လိုမရဘူးလို့ပါတော့ပေါ့ဒါကထိနာမိတ်တာတွေဖြစ်ပေါ်လာပြီဆိုလို့ရှိရင်ဖယ်ရှားတဲ့နည်းစနစ်ကိုပေးထားတာနံပါတ်1ကဘိုက်တင်းအောင်စားတာ
ထိနာမိတ်တာကိုဖိတ်ခေါ်တယ်လို့ဖြစ်နေတယ်ဒါကြောင့်မို့ဘိုက်တန်အောင်မစားနဲ့အလွန်ကြုံကြီးမစားနဲ့အစာပြေအောင်လောက်တင်စားနောက်နံပါတ်2ကအိန္ဒိယပုတ်ကိုပြောင်းပြောင်းပြီးတဆဲတဲ့ထိုင်နေရင်လဲအိတ်ချင်းနဲ့လက်အိတ်နေရင်လဲအိတ်ချင်းနဲ့ထိုင်လိုက်ထားလိုက်သွားလိုက်လုပ်ပြီးပါတဲ့ဒါကြောင့်တရားထုတ်တဲ့အခါမှာထိုင်ကြည့်မနေရဘူးစဉ္ညာလဲလျှောက်ရတယ်အိန္ဒိယပုတ်ကိုပြောင်းပြောင်းပြီးရတယ်တဲ့နောက်နံပါတ်3ကအလင်းရောင်ကိုနှလုံးသွင်းပြီးနောက်နံပါတ်4ကအိမ်ထဲအခန်းထဲမှာမနေနဲ့အပြင်ထွက်နေအဆောင်ထဲမှာမနေနဲ့အပြင်ထွက်နေအပြင်ထွက်နေရင်အတော်နဲ့မိတ်ချင်မှုတဲ့နောက်နံပါတ်5ကမိတ်ကောင်းဆွေကောင်းနဲ့ပေါင်းပါတဲ့နံပါတ်6ကတော့သဗ္ဗယကထာထိနာမိတ်တာကိုဖယ်ရှားဖို့အတွက်တင့်တင့်လျှောက်ပတ်တဲ့တရားကိုနားယူပါတဲ့အဲ့ဒါမှထိနာမိတ်တာကိုဖယ်ရှားပြနိုင်တယ်တဲ့နောက်တစ်ခုကဥဒ္ဒဇကုတ်ကုကကိုဖယ်ရှားတာတဲ့ဥဒ္ဒဇကုတ်ကုကဥဒ္ဒဇဆိုတာကအာယုံတစ်ခုထဲမှာစိတ်ကိုစူးစီးလို့မရတာစိတ်တွေလွန့်ပြန်နေတာကုတ်ကုကဆိုတာကတွေးပြီးတော့စိတ်ပူနေတာစိတ်မကောင်းဖြစ်ခြင်းအဲ့ဒီနှစ်ခုလုံးကစိတ်ရဲ့ငြိမ်းချမ်းမှုကိုဖျက်ဆီးပစ်တယ်တဲ့စိတ်မငြိမ်းချမ်းဘူးဒါကြောင့်မို့စိတ်ငြိမ်းချမ်းမှုလို့ရမယ်တဲ့နံပါတ်1ဘုဒ္ဓရာမိရမယ်ဟုတ်တယ်စာဖတ်နေရင်လဲစိတ်ငြိမ်းတယ်တည်ကျင်နာတွေကိုစူးစမ်းရှားပွေနေရမယ်ဘုဒ္ဓရာရမယ်နောက်နံပါတ်2ကမိကုန်းလေးတွေမေးစဉ်းစားတဲ့အခါမေးစရာလေးတွေထွက်တယ်မိတက်တဲ့လေးထားလေးရှိရမယ်နောက်နံပါတ်3ကဆုံးမတဲ့ချက်လက်တွေစီမင်းစင်ကနဲ့ပတ်သက်တာတွေကြမ်းကျင်လိမ်မောင်လုပ်ရမယ်နံပါတ်4ကကိုယ့်ထက်အသက်အရွယ်ကြီးပြီးလေးစားလောက်တဲ့ပုံကိုယ်တွေကိုစိတ်ကပ်ရမယ်တဲ့အသက်ကြီးတဲ့သူတွေဆိုတာစကားပြောခြင်းနဲ့အသက်ကြီးတွေဆိုသွားသူတို့ပြောတာနားထောင်အသက်ရွယ်ကြီးလာလို့ရှိရင်စကားပြောပဲလိုက်ရှာကြတာလေသူတို့မှာဘုသူတာတွေပြောမကုန်အောင်ရှိတယ်အဲ့ဒီလိုပုံကိုယ်တွေကိုစိတ်ကပ်လို့ရှိရင်စိတ်ငြိမ်းချမ်းမှုရမယ်တဲ့နောက်နံပါတ်5ကကလျာဏမိတ်တာရှိရမယ်နံပါတ်6ကတင့်တင့်လျှောက်ပတ်တဲ့တရားစကားနားရမယ်တဲ့နောက်ဆုံးစိတ်ရဲ့အညစ်အကြေးကတော့ဝိသေကိစ္စကိုဖယ်ရှားတာပဲတဲ့ဝိသေကိစ္စဆိုတာကကုသိုလ်တရားနဲ့ပတ်သက်ပြီးတော့ဒုလောဒုလောတွေးတောခြင်းတန်တရားဖြစ်ခြင်းအမှားမှန်ကိုမသိခြင်းတဲ့အဲဒါကြောင့်ဝိသေကိစ္စကိုကြောရနိုင်အောင်စူးစမ်းရမယ်ဝိသေကိစ္စကိုဖယ်ရှားဖို့အတွက်ဘုသူတာကြီးစီးပူးရမယ်ဘုသူတာရှိရင်တန်တရားဆိုတာပယ်ဖြောင်းနိုင်တယ်ဘုသူတာမရှိရင်တန်တရားမကိနိုင်ဘူးနောက်တစ်ခုကပရိပု္ပ္ပာကထာမေးမြန်းတတ်ရမယ်မေကုမေးတယ်ဆိုတာတမန်ပုဂ္ဂိုလ်တွေမမေးတတ်ဘူးအမေနွားចောင်းသားဆိုပေမဲ့နွားចောင်းသားကသူ့နွားចောင်းတာကိုပဲဘယ်လိုလုပ်ပြီးမေးတတ်မလဲသူ့နွားသူចောင်းနေတာအမေနွားចောင်းသားအဖေဖျားလောင်းနဲ့ဆိုတဲ့ဇာကားနဲ့သာပြောတာအဲ့ဒီတော့မေကုထုတ်နိုင်တယ်ဆိုတဲ့ရည်ချင်းကနဲတာမဟုတ်ဘူးနဲတဲ့ရည်ချင်းမဟုတ်ဘူးအဲ့ဒီဇာကဝန်ဆိုလိုတာကတော့မေးတဲ့ပုဂ္ဂိုလ်ကလွဲတယ်ဖြေရတာကခက်တယ်ဖျားလောင်းလို့ပုဂ္ဂိုလ်မျိုးမှဖြေနိုင်တယ်လို့ဒီလိုပြောနေတာနဲ့တူပါတယ်သို့တော့မိတက်ဖို့ကိုမလွယ်ဘူးအဆင်မရှိတဲ့မိကုံးတော့မိလို့ရတာပေါ့တရားဓမ္မနဲ့ပတ်သက်ပြီးမိကုံးကအဆင်မြင့်တဲ့မိကုံးမျိုးကိုမိတက်ဖို့ခက်တယ်စီမင်းစင်ကနဲ့ပတ်သက်ပြီးတော့ကြွန့်ကျင်လိမ်မှမှုရှိရမယ်အရာရာဟာဆုံးဖြတ်နိုင်ရမယ်ဆုံးဖြတ်တဲ့လေ့ကျင့်ရှိရမယ်တဲ့ဒါတရားတွေဆိုတဲ့ဆုံးဖြတ်ချက်လေ့ကျင့်ရှိရမယ်နောက်မိကောင်းဆွေကောင်းရှိရမယ်တဲ့တင်းလျော်လျောက်ပတ်တဲ့တရားစကားမျိုးကိုနားရမယ်စိတ်ရဲ့ညစ်ကြေးကိုဖယ်ရှားပြဖို့ဒီနည်းစနစ်တွေကိုစာပေကျမ်းဂန်ထဲမှာပြည့်စုံဟောပေးထားတယ်။အဘိဇ္ဇာ၊ဗျာပါဒ၊ထိနာမိတ်တ၊ဥဒ္ဒေစာ၊ကုက္ကောစာ၊ဝိသေကိစာဆိုတဲ့ဒီနိဝရဏတရားတွေကိုဘာကြောင့်ဖယ်ရှားပြရတယ်လဲဆိုရင်နိဝရဏဆိုတာစေတသောဥပက္ခိခိတာတဲ့စိတ်ကိုညံ့နှွမ်းစေတတ်တယ်စိတ်ကိုပူပန်စေတတ်တယ်စိတ်ကိုနှိပ်စက်တတ်တယ်ပညာယဒုဗ္ဗလီကရဏအသိပညာကိုအာရော့မေ့မိန်သွားစေတယ်တဲ့။ဒါကြောင့်ဖယ်ရှားရမယ်တဲ့။ကာမိစန္နာကဘာနဲ့တူတယ်ဆိုတော့အကျွေးနဲ့တူတယ်တဲ့။မြတ်စွာဘုရားကနိဗ္ဗာန်တရားတွေကိုဥပမာနဲ့ဟောထားတယ်။ကာမိစန္နာနိဗ္ဗာန်ဟာကျွေးနဲ့တူတယ်။လောကမှာတဲ့။သူညာစီကကျွေးယူထားပြီးလူတယောက်ရဲ့အနေထားကိုကြည့်။ကျွေးမပေးနိုင်ဘူးဆိုတဲ့လူတယောက်ဟာကျွေးရှင်နေကျင်တဲ့အောင်လှုပ်ပေးရတယ်။ကျွေးရှင်နေချေကြလို့ရှိရင်သူဟာဟိုလိုပြောရမလဲပြပြဝင်နေရတယ်ပေါ့နော်ကာမိဆန္ဒဆိုတာကျွေးနေတူတယ်တဲ့ကျွေးတင်နေတဲ့လူတယောက်ဒီကျွေးရှိနေတဲ့မြာကာလပဲလုံးစိတ်မအေးရဘူးလုပ်ငန်းအောင်မြင်လို့ကျွေးတွေလဲကုံအောင်ဆက်နိုင်ပြီးသူများအကျွေးတွေမရှိတော့ဘူးဆိုတော့မှလက်မထောင်နိုင်တယ်တဲ့ကာမိဆန္ဒဆိုတဲ့နိဝရဏတရားကိုစိတ်ထဲမှာနေဖယ်ရှားပြစ်လိုက်ဖယ်ရှားပြစ်လိုက်လို့ရှိရင်ကျွေးကင်းသွားတဲ့လူရဲ့ဝမ်းသာမှုမျိုးကိုခံစားရမယ်တဲ့ကျွေးကင်းတဲ့ပုဂ္ဂိုလ်ရဲ့ဝမ်းသာမှုမျိုးကိုအဲ့ဒီကြမှာရမယ်ကာမိဆန္ဒရှိနေခြင်းကြွေးတင်နေတဲ့ပုံကိုယ်လိုပဲအရာရာမှာရှုံးပေးနေရတယ်တဲ့။ပ
ပြာပါရခါတော့ဘာနဲ့တူလဲဆိုယောဂနဲ့တူပဲတဲ့ယောဂပြင်းနေတဲ့ပုဂ္ဂိုလ်တယောက်ဟာထမင်းလဲစားလို့မကောင်းဘူးစိတ်ထဲမှာလည်းမပျော်ဘူးယောဂရှိနေပြီဆိုလို့ရှိရင်ဘယ်ဟာမှရတာမရှိတော့ဘူးစိတ်ဆိုးနေတဲ့လူတယောက်ဟာလည်းဒီတိုင်းပဲနေမကောင်းတဲ့ပုဂ္ဂိုလ်ထမင်းစားကျင်သလိုပဲဘောဓဖြစ်နေတဲ့ပုဂ္ဂိုလ်လည်းစားမစားကျင်ဘူးစားကျင်လည်းမမေ့ဘူးအဲဒါကြောင့်ပြာပါရဆိုတ
ဘာသာဆိုတဲ့တရားကိုဖယ်ရှားပြနိုင်လို့ရှိရင်ကျမ်းမာတဲ့ပုဂ္ဂိုလ်ရဲ့ပျော်ရွှင်မှုမျိုးကိုရရှိမှာဖြစ်တယ်တဲ့ဒါကြောင့်မို့ဗျာဘာသာဆိုတဲ့စိတ်ဉာဏ်ကြီးကိုဖယ်ရှားပြနိုင်အောင်ကြိုးစားကြပါတဲ့နောက်တစ်ခုထိနာမိတ်တာကဘာနဲ့တူတယ်ဆိုတော့အချုပ်ထောင်နဲ့တူတယ်တဲ့ထောင်ကြီးတဲ့တူတယ်တဲ့ထောင်ကျနေတဲ့လူတယောက်ဟာနော်ဘာပွဲလန်းတဲ့ပင်ရှိရှိသူပါဝင်ခွင့်မရသလိုအိတ်ချနေတဲ့ပုဂ္ဂိုလ်ဟာတရားရတာဓမ္မပီတိမှလွတ်တော်နိုင်တယ်တဲ့ဆိုလိုတာကထိနာမိတ်တာဆိုတာတွေလွှမ်းမိုးနေမယ်ဆိုရင်ဘာမှသိလိုက်မှာမဟုတ်ပါဘူးတဲ့လူဟာအိမ်မောကြနေတဲ့အခါမှာကောင်းတာဆိုရင်လည်းမသိလိုက်ဘူးတန်ညာကြီးတဲ့မှာအိမ်ပေါ်ကြနေတဲ့ပုဂ္ဂိုလ်တယောက်ဟာတစ္ဆာတရားနာခွင့်ရမှာမဟုတ်ပါဘူးတဲ့ထိနာမိတ်တာကိုထောင်ထဲနိုင်ရှင်ပြီးမြတ်စွာဘုရားကဟောတာထောင်ထဲရောက်နေတဲ့ပုဂ္ဂိုလ်တယောက်ဟာဘလောက်ပြောစရာကောင်းတဲ့ပွဲတပင်တွေဖြစ်ဖြစ်သူခံစားခွင့်မရဘူးအေးထောင်ကထွက်လာပြီဆိုလို့ရှိရင်တော့ပြောစရာတွေအလုံးသူခံစားရပြီးဝမ်းမြောက်ဝမ်းသာဖြစ်ရတယ်တဲ့ထိနာမိတ်တာကိုဖယ်ရှားလိုက်နိုင်မယ်ဆိုရင်ဝမ်းမြောက်ဝမ်းသာဖြစ်စရာတွေကျုံလာမယ်တဲ့ဥဒ္ဒဇာကုတ်ကဇာကဘာနဲ့တူတယ်ဆိုတော့ကျုံဘွားနဲ့တူတယ်တဲ့ကျုံဘွားနဲ့တူတယ်တဲ့နော်စိတ်လီနေခြင်းတန်တရားဝင်နေခြင်းကြောင့်စိတ်ပူပန်ရတာကကျုံဘွားနဲ့တူတယ်ကျုံဘွားဆိုတာဘာပြောရလဲဘာမှမလွတ်လပ်ဘူးတဲ့အရှင်သခင်ကြီးခိုင်းတာပဲလုပ်ရတယ်ကိုမပိုင်ဘူးမပိုင်တဲ့ဘွားမှာဆိုရင်ဘာမှဆုံးဖြတ်ဖို့မရှိဘူးအဲ့ဒီလိုကိုစားဥဒ္ဒစာကိုစားတွေလက်မို့တွေတဲ့ပုဂ္ဂိုလ်တယောက်ဟာဘာတရားရရတာမှခံစားရမှာမဟုတ်ဘူးတဲ့မလွတ်လပ်တဲ့ဘွားကိုဖြစ်နေတယ်ပြင်ပြန်ပြီးရောနေတဲ့အာယုံရဲ့ရတာကိုမခံစားလိုက်ရဘူးစိတ်ရပူပန်မှုတွေကိုယ်ကိုယ်စားတွေဖြစ်နေတဲ့အတွက်ကြောင့်ကျွန်တယောက်ဟာလွတ်လပ်မှုဆုံးရှုံးနေသလိုကိုယ်ဆန္ဒတိုင်းဘာမှမလုပ်နိုင်ဘူးဥဒ္ဒစာကိုယ်ကိုယ်စားလွတ်မှုတွေရဲ့စိတ်ဟာလဲဆုံးရှုံးမှုနဲ့ကြုံနေရတယ်ကျွန်ဝါကလွတ်ပြီးကိုယ့်ကိုယ်ကိုပိုင်ဆိုင်လာပြီးဆိုတဲ့ပုံကိုကြတော့ကိုယ့်ဟာကိုရွေးချယ်လာပြီးတော့ကောင်းတို့ရရလေးတွေသိရှိလာတယ်ဝမ်းမြောက်ဝမ်းသာဖြစ်ရတယ်ဥဒ္ဒစာကိုယ်ကိုယ်စားကိုဖယ်ရှားလိုက်ပြလိုက်ရင်လဲအဲ့ဒီလိုဝမ်းမြောက်ဝမ်းသာဖြစ်ရမယ်တဲ့ဝိသေကိသာကဘာနဲ့တူလဲဆိုကန္နာယခိသွားတာနဲ့တူရဲ့တန်တရားပွားခြင်းဝိသေကိသာဆိုတာတန်တရားပွားခြင်းဝိသေကိသာဟာကန္နာယခိကြီးနဲ့တူတယ်တဲ့ကန္နာယခိကြီးဆိုတာအင်မတန်မှအနေများတယ်လူစိုးတွေဓမြတွေရှိနေတယ်အဲ့ဒီခကြီးသွားရတယ်ဆိုတာအင်မတန်မှအနေကြီးတာတဲ့ကိုယ်ထဲမှာပါလာတဲ့ယတနာတွေကိုအလူခံရမှာကြောက်တယ်အလူခံရမှာကြောက်တော့အဲ့ဒီပုံကိုရဲ့စိတ်ကိုစဉ်းစားကြည့်တယ်စဉ်းစားကြည့်အမြဲတမ်းတန်တရားနဲ့ဘယ်နှမာများတွေ့မတုံးဘယ်နှမာများတွေ့မတုံးစိတ်ကစနောစနင်းဖြစ်နေမှာပဲနော်ဝိသေကိသာဖျက်ချပြလိုက်လို့ရှိရင်ကုသိုလ်ကောင်းမှုတွေမှာစိတ်ဟာအေးချမ်းသွားတာပေါ့ဝိသေကိသာရှိနေရင်စိတ်ဟာမအေးချမ်းဘူးတန်တရားတွေလွှမ်းမိုးနေတယ်ဒါကြောင့်ဝိသေကိသာကိုဥစ္စာပစ္စည်းတွေနဲ့ကန္နယခီးစိုးကြီးကိုတွားနေကြခြင်းနဲ့အလားတူတယ်လို့မြတ်စွာဘုရားကဟောတာပါအဲ့တော့ကျွေးနေတူတဲ့ကာမိစန္ဒယောဂနဲ့တူတဲ့ဖြာပါဒထောင်နဲ့တူတဲ့ထိနာမိတ်တကျုံဘဝနဲ့တူတဲ့ဥဒ္ဒဇာကိုကိုစခန္ဓာယခီးကြီးကိုသွားနေရတဲ့တူတဲ့ဝိသေကိသာအဲ့ဒီစိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားနိုင်အောင်ကြိုးစားအထောက်ကြရမှာဖြစ်ပါတယ်အဲ့ဒါတွေကိုမဖယ်ရှားဘဲနိဗ္ဗာန်ကိုရတဲ့ပုဂ္ဂိုလ်လောကမှာတယောက်မှမရှိဘူးနော်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဒီလက်ကနေသွားတာကြီးပဲဒါဖြင့်ဝိတကဟာခုနှစ်နှစ်ရွယ်ခုနှစ်နှစ်သမီးရွယ်တရားနာယုံနဲ့တောတာပန်ဖြစ်သွားတယ်ဆိုတာရောဒါရီမဖေရှားပဲနဲ့ဖြစ်သွားတယ်လားဆိုဘယ်ဟုတ်မှလဲဒါရီဖေရှားသွားတာဒါရီမဖေရှားပဲနဲ့တစ္ဆာလေးပါမမြင်နိုင်ဘူးနိဗ္ဗာန်ဆိုတာလည်းမမြင်နိုင်ဘူးနိဗ္ဗာန်ကိုမြင်ဖို့ရတစ္ဆာလေးပါမြင်ရမယ်ဒါရီကိုမဖေရှားနိုင်မနဲ့ကြီးကြီးလေးလေးပြီးပြီးပြင်မြင်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့စိတ်ရဲ့ညစ်ကြေးတွေကိုဖေရှားရမှာဖြစ်တယ်និဝရဏတရားတွေဥတည်ပြီးတော့ဟောကြားတဲ့စိတ်ရဲ့ညစ်ကြေးများကိုဖယ်ရှားခြင်းဆိုတဲ့ဒီတရားကိုနာပြီးတဲ့အခါမှာတို့ရဲ့တဏ္ဍာမှာစိတ်ရဲ့ညစ်ကြေးတွေရှိနေသေးသလားရှိနေလို့ရှိရင်တို့တွေဖယ်ရှားဖို့ကြိုးစားရမှာဖြစ်ပါတယ်ဖယ်ရှားတဲ့နည်းစနစ်တွေကိုမှတ်သားပြီးတော့
Don't want me when I need in there. Abio doan, the pee pigeon, Badoan, Loya Mesura, Gozy Gozy, the Voja Vido, say ye and Yajimago, Peshanayon, Jinjan Jogo, Atodo, Munan Jabazi, Kondadi. Daru, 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 Avia, Nazim Bijado, Nico Monomia Longo, Jesu Tudin Jivaragamia, Nico Monomari Alo. Jamma Jabadi, Chanda Jabadi, BN Education Jabadi, Lugeno Benango, Yazo Yogi Jabadi, Kamia. Now Lame, they had on Yakula, Selen, Nazim Bijawa, no, the Honigo Monomayo, Downs of Yadi Kamia.